ปูก็ว่าปูตบจ๋าแล้วตัวโหโหตู้เยปုံซันเลียบ่เนาะอะโลเย็นๆลีเนี่ยช่อเลยပြီးတော့ချက်เสียလीပြီးတော့ပန်းရောင်သူเนี่ยส่งบู้ตะหลอกบ่เนาะส่งบู้ตะหลอกมา तू อลุลุเตปုံซันเลียก็เลยตบจ๋าเอ तू อะโลမျိုးอลุบ่เลซ่าดาก็เลยมีอ่ะบ่เนาะโอเคมิงลาวมาจักเข้มาบ่เนาะ Canon Plus เนี่ย HD Production เนี่ยปูบ้างไปบ่เนาะไปเอาเนาะยินเดจุยเดเจ Sparkle Hearts เรซีรีส์นี้บ่เนาะ TV ซีรีส์เยอะกูตามอยู่สิบาร์ได้ไดเรคเตอร์ก็กอมเมนทับป่ะแล้วแอคเตอร์ก็อันตรายไปบ่เนาะอันตรายไปไอเทมมาบายองเยปายตะกงเยกูอลิ้นยองเยปูไม่มีตาบ่เนาะอาจารย์บายโอเคပန်းရောင်ကအဲ V ဆိုရဲအစောကမလေးတယောက်အနေနဲ့ပါဝင်သွားမှာပေါ့နော်အတန်းရလာကိုဟုတ်ဟုတ်အဲပန်းရောင်က V ဆိုရဲအစောကမလေးနေရာနေပဲပါဝင်တယောက်ဆောင်သွားမှာပါအဲ V ကအဲအနုပညာကိုအရင်ချစ်တယ်နောက်သူက music ကိုအရင်ယူသွတ်တဲ့အစောတယောက်ဖြစ်ချင်တဲ့ကမလေးတယောက်ပေါ့နော်ဆိုတော့သူရဲ့ငယ်ဘဝလေးနည်းနည်းလေးပါမယ်နောက်ပြီးတော့သူအောင်မြင်သွားတဲ့အချိန်မှာသူအောင်မြင်မှုဘယ်လိုကြိုးစားယူရလဲနောက်ပြီးတော့အောင်မြင်သွားတဲ့အချိန်မှာသူရင်ဆိုင်ရတဲ့အခက်အခဲတွေသူဖြေရှင်းရတဲ့ပြဿနာတွေနောက် V ကပြောရရင်နည်းနည်းလေးကလေးဆန်တယ်နည်းနည်းကလေးဆန်ပေမဲ့သူကဟိုလိုဒဲ့သမားပေါ့နော်ဘယ်လိုပုံပွင့်လင်းလင်းနဲ့သူစိတ်ထဲရှိတဲ့အတိုင်းပြောတော့ဟန်မဆောင်တော့ဘူးဆိုတော့သူတကယ်တမ်းထက်ထက်ဝင်ဝင်လူလောကမှာသူအလုပ်လုပ်လာတဲ့အချိန်မှာလူတွေနဲ့ပေါင်းသင်းဆက်ဆံလာတဲ့အချိန်မှာအမှုပညာလောကထဲမှာလည်းသူတဖြည်းဖြည်းနဲ့နေရာလေးတစ်ခုရလာတဲ့အချိန်မှာသူရင်ဆိုင်ရတဲ့အခက်အခဲအများကြီးရှိလာတယ်ပေါ့လူတွေနဲ့ဆက်ဆံတဲ့အချိန်ဖြစ်ဖြစ်သူ public ရှေ့မှာပြောဆိုတဲ့အချိန်မှာဖြစ်ဖြစ်ပေါ့နော်သူကအရန်တစ်ခုခုစိတ်ထဲရှိတဲ့အတိုင်းပြောတယ်ခလေးလဲဆန်တယ်နောက်သူကအဲ့လိုဒဲ့သမားဆိုတော့အဲ့လိုမျိုးအရာလေးပေါ့နော်အဲ့ဒီဟာလေးတွေနောက်သူတင်ယူပြီးတော့ပြောင်းလဲသွားတဲ့အရာလေးတွေပေါ့အဲ့လိုမျိုးသူ grow ဖြစ်လာတာလေးတွေရောသူlearn လုပ်ရတဲ့ lesson လေးတွေရောနောက်ပြီးတော့ဒီဇလန်တွဲလေးရလေပြောရရင် public figure ရေအနုပညာရှင်တွေတေဟုတ်ဆောင်ဖြစ်ပါစေအစိုးရဖြစ်ပါစေသူတို့ရဲ့ဘဝရဲ့နောက်ွယ်မှာဘယ်လိုကြိုးစားရတယ်ဘာတွေရင်ဆိုင်ရတယ်အဲ့လိုမျိုးဟာလေးပြချင်တဲ့သဘောလေးပါတယ်ပေါ့နော်ဆိုရဒီဇလန်တွဲလေးဟုတ်ပါဘူးV နဲ့ဘန်းရောင်ချိန်နဲ့ပါကွာလဲဆိုတော့V ကကြတော့အနုပညာမျိုးရိုးမိသားစုရှိရတူမဟုတ်ဘူးပေါ့နော်အဲသူကတကယ်ကိုလို့နွေနွေထွေးထွေးနဲ့ရိုးရိုးရှင်းရှင်းနဲ့ဖြတ်တဲ့မိသားစုကနေလာဖြစ်တယ်။နောက်ပဲသူ့မိသားစုကရန်နွေထွေးရဲ့အဲ့အရာတွေတော့ဘန်းရောင်နဲ့တူတယ်ပေါ့နော်။ဒါပေမဲ့သူ့အဖေရောမေရောအနုပညာနဲ့ပမာဆက်ဆက်မှုမရှိဘူးပေါ့နော်။ဆိုတော့အဲ့အရာလေးရောကွဲပြားတယ်။နောက်တစ်ခုကပန်းရောင်ဆိုရဲတချင်း type တွေနဲ့ V ဆိုရဲတချင်း type တွေနဲ့အနည်းအချင်းတော့လဲกว่าသွားနိုင်တယ်ပေါ့ဟုတ်ကဲ့အခုဇလန်တွဲကပန်းရောင်တော့အပိုင်း80ပေါ့နော်ဆိုတော့ပန်းရောင်ဒီလို long series ကိုတစ်ခါမှမရိုက်ဘူးဆိုတော့ရင်ခုန်နေရဲတော်တော်ကြာကြာလဲပန်းရောင်လို့ရိုက်ကိုရမယ်ပေါ့နော်ဆိုတော့ဘာกว่าချားလဲဆိုတော့ပန်းရောင်ထင်တော့ဇလန်ကတိုးတိုးရှိရှိအတူတူပါပဲပေါ့နော်ကိုရဲ့အားစိုက်ထုံမှုနောက်ပြီးတော့ကိုရဲ့ဇလန်နဲ့မှာတတ်ဝင်ခံစားမှုဒါရီကတူသည်ဖြစ်စေရှိသည်ဖြစ်စေတံပိုးထားခြင်းနောက်ပြီးတော့အချိန်ပေးခြင်းပြင်ဆင်တဲ့အချိန်အားလုံးကအတူတူလို့ပဲထင်တယ်ဒါပေမဲ့ရိုက်ကူးရက်ပူကြသွားမယ်ဇလန်လည်းပူရှိရှိကြည့်ရမယ်ပေါ့ဟုတ်အခုထိရောဘယ်အောင်လို့ pre-production ဘိုင်းကိုမစားရသေးဘူးပေါ့နော်ဒါပေမဲ့ကြာခင်မှာdirector ကိုဝင်းနေထတိုးနဲ့ pre-production လုပ်မယ်နောက် table shooting တွေလုပ်မယ် script reading တွေလုပ်ကြမယ်ဆိုတော့အဲ့ခါကျမှ4ယောက်ကစုံပြီးတော့တိချာလုပ်ဖြစ်မှာပေါ့ကဲဟုတ်4ယောက်ကအခုမှတော့ပထမအဆုံးစုံပြီးပါပေါ့ဒါပေမဲ့တယောက်ချင်းစီနဲ့ရဘိုင်းအောင်အလုပ်လုပ်ဖို့ရပေါ့နော်တယောက်ချင်းစီနဲ့ရဘိုင်းအောင် project တွေလုပ်ဖို့တို့4ယောက်စုံတာပထမအဆုံးပေါ့အပြင်မှာတော့4ယောက်လုံးတယောက်နဲ့တယောက်အလိုတီးပြီးသားနောက်ပြီးအလုပ်လည်းအတူတူတွဲလုပ်ပြရပေါ့နော်ဆိုတော့ဒီခရီးကလည်းဘယ်အောင်လို့ဒီဇလန်တွဲလေးရဲ့ကြိုတင်ပြင်ဆင်တာရောရိုက်ကူးရဲ့အချိန်ရောရိုက်ကူးပြီးရင်ဘယ်အောင်လို့လုပ်ရမယ့်အလုပ်တွေရောအများကြီးရှိသေးရဲ့ဆိုတော့ဒီခရီးမှာတော့ပို့ပြီးတော့ဟိုတယောက်တယောက်ပို့ close ဖြစ်လာမယ်လို့တော့ထင်တယ်ဟုတ်ပို့ကဟိုပို့တော့ဘောကြာလို့သူကဟိုသူရဲ့ပုံစံလေးရပါတော့เนาะအဲ့လိုရင်ရင်လေးနဲ့ချောရယ်ပြီးတော့ချစ်စရာလေးပြီးတော့ပန်းရောင်
tu ne sombu dalau pon, sombu dalau mah tu alu alu de ponsan ni oleh de bocah tu alu mew alu boleh zarau le ni ay pon, zarau. Tapi cuma ino day do mani ay deu, kau le yang ni ali. Tapi me zalan ne maro si ada be mew ponsan mew ar adika tuan mah pon, zara belu biu amle. Kau leh yang le music ni weird tu mahu tu tu le music kau cipta tu, nampir tu kau leh ada cina ni suruh bono, so, bayang nu tu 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 naik memenek, ten saja mabah, so, sendiri mabah. Tung yang lama ni bayang chemistry, mibo jodoh mibo pinjam jodoh sama bono, memang mibo ni vina jaro, nenek rival, bayang bapa pungsan muli rosie bono, terus jaro hulu, hulu kumle. Ejen tinggi ni chemistry ni orang mahu buat na, so ada macam ala chemistry tu cukup beli na, so ini hal eh character tonggak orang ni vini a chemistry di South Korea luar luar China, so bayang bakar ada naik song jauh sampai biasa mana ha, bayang di lumiu character liu pertama song dia song buat buat na, bayang dekat biasa bawaan eh ni sedih hari si dulu, kau biasa hari le si ye, tercu Jalan lini ali, mabaya orang lu tahu sahuna, lonjong macam tua bu, nampu luaran mula macam tua bu, bano. Umur mah clay sana item macam si, or nenek via nenek li awamila macam tu, nenek li, oh nenek li, tadi lalu piu nenek tu, mau macam yang yang pide acing li si, alam yo acing li masuk le, lama bu bu malu bu, bano. Ali, dika banyak orang jodoh biasa yang malu tene, dika Google ringa V pinibu sejama tu tay bayam so, tawan kan zaman ibu bayam bagai jodoh biasa mui mian lawan.